မင်္ဂလာပါရှင်အဆက်ဆက်ပြီ channel မှာကြိုဆိုပါရယ်ဒီနေ့စမိုင်းလေးလုတ်ပြမှာဖြစ်ပါတယ်အကိုတယောက်ကစမိုင်းဘလို့ဝယ်ရမလဲလို့လာမေးနေကျမဒီမှာစမိုင်းလုံစားခြင်းတဲ့အတွက်ဒီအထောက်ကလေးကို Lazada online shopping ကဝယ်ပါတယ်အထောက်ပေါ်မှာတော့ဒီလို CVN လို့ရေးထားတယ်ပြီးတော့ဒီမှာသူက Rose လုတ်ပြီးသား CVN မှာ Lazada ကဝယ်ပါဒီတိုင်းရေးပြီးတော့ရှာနိုင်ပါတယ်ပြောင်းမှုမဟုတ်ခမင်းစားစားနဲ့ဒဇုံးမဲ့တော့မယ်နော်အများကြီးမတုံးဒီကတော့ထောပက်50 gram မှသုံးပြုတယ်။ဒီကြားကတော့ကျမတို့က50သုံးပြုတယ်။မိမိကြိုက်တဲ့တက်တလောက်ပါနော်။အရင်ချုံမှလည်းကျမကြောက်လို့ပါ။ပြီးတော့ကရဝင်းရွက်ရဲ့ဖာလာစစ်ရဲ့ပါ။ဒီဟာနှစ်ခုလိုအပ်ပါတယ်။ဒါမှသာမွှေးမှဖြစ်တယ်။ဖာလာစစ်ကဒီပလင်းတွေမှာကျမရန်ကုန်ကစစ်တီမက်ကဝယ်ပါတယ်။ထိုင်းနိုင်ငံအတွင်းနေသူတွေကတော့ Lazada Macro မှာရှာကြည့်ပါရှိနိုင်ပါတယ်။ပြီးတော့စပီတီးကြောက်လေးတွေကျမအသုံးပြုမယ်။ဒီစပီဒီချောက်ကိုမတုံးညင်ဘူးဆိုရင်အခုဒီအထုံလေးလိုဟာမျိုးကိုတုံးနိုင်တယ်ဒါကကျမ Lotus ကဝယ်တာပါနော်ဒီမှာသူကတော့ဒီလိုအသီးချောက်ကလေးတွေပါဒီနေ့ကျမကုန်ငန်းနီးမို့လို့စပီဒီချောက်တုံးတာပါ No ကတော့1 liter ပါဒီ No ကိုအသုံးပြုပါတယ်ဒါကလည်း Lotus ကဝယ်ပါတယ်ဒီဟာကတော့ Banana Z ပါ Almond ပါနော်ဒီဟာကိုအသုံးပြုမယ်ပထမဦးဆုံး No ကိုသွားကြိုရမယ်တော့ကတော့ကျမကဒီအမျိုးအစားလေးကိုအသုံးပြုပါတယ်ဒီပလင်းကတော့ low fat ပါเนาะလုံးဝဟိုမဝတဲ့အမျိုးအစားအိုင်နိုကိုအစီထုတ်ပြီးသားနိုကိုအသုံးပြုတယ်ပြီးတော့စမိုင်းကတော့ဒီအချောက်ကလေးတွေကိုကျမကပထမအဆုံးခြေရမှာဖြစ်ပါတယ်တစ်ထောက်လုံးတော့ကျမမသုံးပါဘူး30 gram လောက်ပဲသုံးပါမယ်ဒီတစ်ထောက်က150 gram ရှိပါတယ်အဲ့မှာကျမ30 gram လောက်ပဲထုတ်ပြီးတော့သုံးပါမယ်၅ပုံတစ်ပုံလောက်ပဲကျမထုတ်ပြီးသုံးမှာဖြစ်ပါတယ်note 1 liter ကသူ့ရဲ့30 gram လောက်ဆိုရင်လုံလောက်ပါတယ်ဘာလို့လဲဆိုတော့သူကအေးသွားရင်ပွလာတာမျိုးဖြစ်တတ်ပါတယ်ဒါကြောင့်မို့ပါနော်ဒီလိုအထုပ်မှာဆိုရင်အထဲမှာအထုပ်ကကိုယ်ရှိရောက်လာတဲ့အခါမှာကြေတာတို့ဘာလို့ရှိတတ်တယ်ဒါကြောင့်မို့ကိုကစပြီးတော့သုံးမယ်ဆိုရင်အကြေတွေကိုပထမအဆုံးခောက်ချလိုက်ပြီးတော့မှသာအကြေကုန်မှသာအချောင်းလေးတွေကိုသုံးပါဒီအထုပ်ဆိုရင်ကျွန်တော်၄၅၆ခောက်တော့လုံးလို့ရမယ်ထင်ပါတယ်ဒီစမိုင်းချောင်းလေးတွေကိုတော့ကိုကအတူလေးတွေဖြစ်အောင်လက်ကလေးနဲ့ချိုးလိုက်ပါအရန်လွယ်ပါတယ်ဘာမှဖြတ်စရာမလိုအောင်เนาะလက်လေးနဲ့ချိုးလိုက်ရင်ရတယ်မိမိကြိုက်နေတတ်တဲ့အရှင်နေသားကိုချိုးလိုက်ပါခင်ဗျမိမိကရှင်ရှင်လေးတွေကြိုက်တယ်ဆိုရင်လည်းဒါကတော့စိတ်ကြိုက်ပါရှင်အချိန်နှင်းငယ်တွင်မှာပဲနွားနို့ကလေးကစူလာမဲ့ပုံစံမျိုးဖြစ်လာပြီအဲ့လိုနေထားဆိုရင်ကျွန်တော်တို့ဇွန်လေးနဲ့မှွေပေးမယ်နော်မဟုတ်ရင်တော့သူကဝေကျတတ်တယ်အရင်ကမှတော့ကျွန်မတို့လည်းကရဝင်းရွက်၃ရွက်ထည့်တယ်ပြီးတော့ဖာလာစစ်၃စစ်ထည့်ပါတယ်ထည့်ပြီးတော့ကျွန်မရဲ့ထောပက်ကလေး50 gram ထည့်တယ်ကဲမိမိကထောပက်ကို short လိုချင်တယ်ဆိုရင် short ထည့်ရပါတယ်တချို့ကလည်းစီချိုပါညာရှိရဲဆိုတော့လေအချိုးတို့အစီအိမ်တော့ကို short ထည့်ချင်တယ်ဆိုရင်ဒါကတော့မိမိစိတ်ကြိုက်လုပ်နိုင်ပါတယ်ကျမကဒီမှာ almond လေးတွေကိုလည်းလှီးထားတယ်ပေါ့နော်ဘန်နာစစ်လေးတွေကိုဒီလိုလေးဆန်းနှဆန်းကျမခွဲခွဲပြီးတော့လှီးလိုက်တယ်ဒါကတော့စိတ်ကြိုက်ပါနော်ပြီးတော့ note အနေငယ်ဖယ်ပြီးတော့ပြောင်းကုန်မုတ်ထဲကိုထည့်တယ်ထည့်ပြီးတော့တမအောင်ဇွန်းလေးနဲ့မှွေပြီးတော့အစင်တင်ပြုတ်လုပ်ထားမယ်အမေအဖေတို့ကဒီမှာပြောင်းကောင်းမှုမထည့်ကြဘူးတို့ကနွားတို့ကိုတဝက်အကြံကြိုးပြီးတော့ပြပြကလေးဖြစ်အောင်လုပ်ပြီးတော့အသုံးပြရကြတယ်ကျမကတော့ဒီမှာနွားတို့ကိုမြန်မြန်လိုချင်တဲ့အတွက်ကြောင့်မလို့ပြောင်းကောင်းမှုကိုပြင်အောင်ထည့်လိုက်တယ်ပြီးတော့တကြားထည့်တယ်နော်တကြားကလည်းမိမိစိတ်ကြိုက်အချိုကိုချိန်ဆပြီးထည့်နိုင်တယ်ကျမကတော့ဒီမှာထမင်းစားစုံနဲ့ငါးစုံမမောက်ထည့်ပါတယ်ဒီမှာကျမစားကိုနည်းနည်းလေးထည့်ခဲ့ပါတယ်လက်စိတ်လေးနဲ့တစိတ်စာလေးထည့်ခဲ့ပါတယ်ရတာလေးပင်ရဲ့အတွက်စားကိုအနှင်းငယ်လေးထည့်ခြင်းဖြစ်ပါတယ်အများကြီးတော့မထည့်ပါဘူးရှင်နွားနုံအလေးကထက်ပြီးဆူလာပြီမို့လို့စမိုင်းချောင်းလေးတွေချိုးရတာလေးတွေကိုကျွန်မထည့်တယ်ထည့်ပြီးတော့စမိုင်းလေးတွေပျော့ပြီးတော့နည်းနည်းလေးအရောင်ကြီးလာတဲ့အထိကိုကျွန်မသူ့ကိုတည့်ပေးပါမယ်
อย่างเนเน่เลี้ยจีลาวิบอกลาในท่าที่เจ็บปีด้วยกูอ่ะดีเนี่ยมาตีชาวบ้านนะเทจินเนสุเลยทบาร์เทลัยลูยาบาร์เนาะปีรอสิบดีเทจินเนสุเลยทบาร์เทลูยาบาร์จะมาการอป่วยปีเนี่ยขามาตัวเทมีทบาร์เทปีรอจูเรสุยชินเนี่ยยาตาดามาบุยสิบดีอ่ะปีทว่าตัวเราไม่พิจารณาถ้าจำรู้จะมาการป่วยปีเนี่ยขามาตาตัวเทมาพิบาร์ถ้าจำเลยสุดว่าจะมาการไอ้เมนีน่าจะเนี่ยอยู่ในปีเมย์ลงยงอีเล่ปีเมย์สุดแล้วจะจำรู้สาเกนนี่มาดิสเวดีเจ้าหนี้ดิเทเรส่วนปูบีโรซิมีเมลูยูซาร์เร่ถ้าจำมาเนาะพี่เราจะมาตู้เรื่องกูเปียงกงมกเจโกเทเร่ลีสโซโลเทบาร์เร่มิมิเอจีเอพีเจบอมามูดีบีโรเทบาร์เนาะมิมิกาเนเน่พี่ลาเร่เนท้าโกมิมิกาใจเดส่วนเล่ปูบีเทนายเน่ทำมุขเจเจใจเดส่วนเล่เจเจเทนายมาเร่เดี๋ยวก่อนมองการอ๋อจะมาก่อนไรจะมาจะมาตรวจวิโดติเชนอาจินพี่ป่าเนาะนู้มีมีลูจินเนตรจามลูนู้กูแค่ไม่จูเวเนี่ยเดี๋ยวก่อนมูเนี่ยตัววิโดเปียงลูจินพี่ป่าเลยถ้าเกิดใส่ใจป่ากูก็เปียงก่อนมูไม่ใช่จริงส่วนนู้ตัวแค่จูวันเนาะจะมาทับเปียววันดีนี่ถ้าส่วนซาลูยาบีสีเอ็งซาลูมีอะไรดูดีจะช่วยส่วนทบไม่ใช่เวเนเลยลูซานายมาเลยตามมาเลยทบมาหูชอบวิโรลูซานายมาเลยตัวมะฮอกตัดตัดลูตามามีทบไม่ใช่เวเนเลยลูซานายมาเลยชิทบไม่ใช่เนาะตัดตัดมันลูบาบูสมัยงาดีบักแห่งตัวแข่งจะมาเทไลเดเทบีดอร์เนี่ยประธานจะมาพิจารณาเลยสิบยี่ดีเจ้าคลีดีกูเทเลยมิมิกาอาชาตีเจ้าเลยดีชินเลยท่านเราสนใจป่ะเนาะสิบยี่ดีเจ้าก็เลยมาพามาพิจารณาป่ะเลยซาลูกาวเนี่ยป่ะเนาะแกไม่ใช่อุศุเลยมาเทเนี่ยยาวาเลยเนาะปีนี้จะมาก็เทบีดอปอนี่สมัยเทเจเนี่ยน้องสาวมาเบนอาซีลีดีกูปอนี่พิวบีดอเทมเบนาซีก็รอมาปามาพี่เทียมาพี่ปาร์เลยเบนาซีรูเตโฮซีรูมิมิใจเนี่ยแต่เด็กสีสังโอเทียบีรอต้องสาวในมาเลยที่มาจะมาจะคูบยาจะมาเลยแกวิมิมิก็ตัดเดลุตมาสุยสมัยที่ช่างโอต้องอยู่ไหนเนี่ยถ้าไปแม่ลุนโนกูมาต้องแม่เนี่ยจะมารู้เป็นโนยิโกโนอซาต้องอยู่ไหนมาเลยถ้าเราจะมาไปเนี่ยตัดเดลุตมาเลยด้วยไอเดียพี่ปาร์เลยโอเคว่าอารมณ์แม่กูสวยกูไรเราสานายมีรู้อยู่ซะว่าเลยจะมาโอ้สมัยเบียวเวียมเลยลูกลามีเนี่ยกูก็จิ้งจุดเดมาเลยตุ้ยตรีเบียแต่เช้าจังจะมาสมัยสาจินเจพี่ปอบีรอสมัยเวียบีรอเช้าสาจินพี่ปาร์เลยอารมณ์กูเลยกูสวยเปลี่ยนเลยพี่เวียนายมีพี่ปาร์เลยสิ thank you ว่า